မိဘတိုင်းရဲ့ကြီးမားဆုံးမျှော်လင့်ချက်ကသူတို့ရဲ့ရင်သွေးလေးတွေတောက်ပတဲ့အနာဂတ်စီကိုလှပစွာရှောက်လန်းနိုင်ဖို့ပါပဲဒီမျှော်လင့်ချက်တွေအကောင့်ထဲပေါ်နိုင်ဖို့ Pro One Global ကမိသားစုဝင်တယောက်လိုအမြဲအနားမှာရှိနေချင်ပါတယ်ဒီနေ့မှာတော့ကျမတို့ရဲ့လုပ်ငန်းခွင်မှာအားသွန်ခွန်ဆိုင်စ조사နေကြတဲ့ဝန်ထမ်းမိသားစုတွေရဲ့ KG ကနေ Grade 7အထိပညာသင်ကြားနေတဲ့တသားမိမိ618ဦးကိုတဦးလျင်2သိန်းခွဲကျပ်စုစုပေါင်း1545သိန်းတန်မိုးရှိကျောင်းသုံးပစ္စည်းတွေထောက်ပံ့ပေးရပွဲကြီးကိုကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါတယ်ရှင်ခုလိုပွဲကြီးမှာဝန်ထမ်းမိသားစုများနဲ့တသားမိမိတို့ရဲ့ရင်ထဲကစကားတန်လေးတွေကိုပီတိဖြစ်စေဖို့မျှဝေပေးလိုက်ပါတယ်ရှင်ညီမတို့ဒီ Pro One Global Home Center မှာလုပ်ရတာပေါ့နော်အလုပ်ရှင်အလုပ်သမားအဲ့လိုမျိုးကတော့မထားဘဲနဲ့မိသားစုတွေလိုမျိုးစောင့်ရှောက်ပေးတဲ့အတွက်မျိုးတွေမိရရှိတယ်ပေါ့နော်ရမ်းပြောပါတယ်ဘာလို့လဲဆိုတော့ဒါနည်းနည်းစက်တိုက်ရှိပြီပေါ့နော်ပြီးတော့ဒီကျောင်းသုံးပစ္စည်းတွေကလည်းလိုလေသိမ်းမရှိအကုန်လုံးပြည့်ပြည့်စုံထည့်ပေးထားတယ်ပေါ့အဲ့လိုဆိုတော့မတို့မိဘတွေအနေနဲ့ကဘာမှဝယ်စရာမလိုလောက်အောင်ပြည့်ပြည့်စုံနေပေါ့နော်ဝန်ထမ်းတွေကိုအခုလိုမျိုးကြည်ချွပေးတယ်ထောက်ပံ့ပေးတဲ့အတွက်ကြောင့်မလို့အရန်ကိုဂုဏ်ယူရပါတယ်ဟုတ်ပွဲကိုစီစဉ်ပေးတဲ့အကျိုးဖို့ကားတွေအစားအကုန်လုံးအဆင်ပြေရပေါ့နော်ကျေးဇူးလည်းအထူးသိရှိပါတယ်လို့ပြောချင်ပါတယ်9လပိုင်းလလေ6လပိုင်းဆိုရင်ဘာလို့ကိုသားသမီးကျောင်းတဲမှာအရွယ်ဆိုတော့လေအကိုတို့အဓိကလိုအပ်တဲ့ပစ္စည်းပေါ့နော်အခြေခံတဲ့ပစ္စည်းတွေကိုတို့ဝယ်ပေးချမ်းရတော့ပဲဒါဟိုနဲတဲ့များတာမဟုတ်ညွာတယ်ကိုတို့ကတိုက်တာတစ်ခုကိုတို့ရှိတာပေါ့နော်အဲ့လိုအနေထားမှာဒီကုမ္ပဏီကကိုတို့ဆရာကိုတထေးတွေကပေါ့နော်ဒီလိုကိုတို့ဒီလိုထောက်ပံ့မှုပေးတယ်ကိုတို့အများကြီးအသက်ကြီးချောင်ပါပေါ့နော်ဒီလိုထိုက်ပြီးတော့လုပ်ပေးဖို့လဲတောင်းဆိုချင်တယ်တောင်းနေတယ်နော်ညီမလေးမိနစ်ကလည်းအရန်ပြောချင်တယ်ဒီလိုမျိုးမပြောရတဲ့အတွက်အခုမှလာပြောတာဟုတ်ဆိုတော့ကျေးဇူးတင်လိုက်လို့ရှိလို့ရှိရင်ကျေးဇူးတင်စကားကိုအရန်ပြောချင်တာအဲ့ဒါကြောင့်မို့လေဟုတ်နောက်ဆိုလို့ရှိရင်လည်း Pro One ဒီထက်မကအောင်မြင်ပါစေလို့ဟုတ်ဒီကိုလည်းကျေးဇူးတင်တယ်ဆရာနဲ့အမကိုလည်းအရန်ကျေးဇူးတင်တယ်ဝမ်းလဲဝမ်းသာတယ်ပီတိလည်းဖြစ်ရတယ်ဆရာနဲ့အမလည်းဒီထက်မကအောင်မြင်ပါစေလို့လည်းဆုတောင်းပေးပါတယ်သားသမီးတိုင်းကတော့မိဘတွေရဲ့ယေဒနာပဲလေနော်မတို့ရဲ့ယေဒနာလေးတွေကိုအခုလိုမျိုးတန်မိုးထားပြီးတော့တေချာလေးမြစ်တာထားပြီးတော့ကူညီပေးတဲ့အတွက်အမကျေးဇူးအများကြီးတင်ပါတယ်မတို့ရဲ့ဝင်တော့ဝင်ပိုးတွေလည်းထိုက်တဲ့လောက်လေးပေါ့နော်အများကြီးရော့သွားတဲ့အတွက်စိတ်သက်သာလေးရပါတယ်ညီမလေးဟုတ်